ဘရင်နောင်မင်းတရားကြီးရဲ့အမိရင်းကမင်းရဲကျော်စွာဖြစ်ပါတယ်။သူကို1516ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူဟာတောင်ငူမင်းဆက်ရဲ့အရေးပါဆုံးဘရင်တစ်ပါးဖြစ်ပြီးမင်းညီနောင်ဖြစ်တဲ့တပင်ရွှေထီးဘရင်နဲ့အတူတောင်ငူနိုင်ငံကိုခိုင်မာအောင်တည်ထောင်ခဲ့သူပါ။စစ်မြေပြင်မှာစစ်မြင်းခြေတံတွေကြောင့်မြေကြီးတောင်တုန်လှုပ်တယ်လို့ခံစားရပါတယ်။ရွှေရောင်တန်ချက်ကအောက်မှာသူ့မျက်လုံးတွေကအောင်ပွဲကိုကြိုတင်မြင်ထားတယ်လို့တောက်ပနေပါတယ်။စင်ဖြူကြီးပေါ်မှာထိုင်နေတဲ့ဘရင်နောင်မင်းတရားကြီးဟာမိုးကြိုးမုန်တိုင်းအလဲကတောင်ကြီးတစ်လုံးလိုမလှုပ်မရှားမရိမ့်ရိုင်ပါဘူး။ဒူးတစ်ဖက်လှုပ်လိုက်တာနဲ့နိုင်ငံတစ်နိုင်ငံရဲ့ကံကြမ္မာတောင်ပြောင်းလဲသွားနိုင်ပါတယ်။ဓားတန်တွေကလေထဲမှာမိုးကြိုးလိုကြမ်းတမ်းပြီးစစ်သားတွေရဲ့အသက်ရှူတန်တွေကဘရင်နောင်ဆိုတဲ့နာမည်တစ်ခုပဲတတန်နဲ့ပြောနေတယ်လို့ဖြစ်လာပါတယ်။သူကအာဏာကိုတန်နဲ့ယူခဲ့ပေမဲ့နိုင်ငံကိုတော့တစ္ဆာနဲ့ထိန်းခဲ့တဲ့ဘရင်ပါ။အဝါကနေဟန်တာဝတီရှမ်းတောင်တန်းကနေအယုဒ္ဓယအထိနယ်နိမိတ်တွေဟာသူစစ်တက်သွားခဲ့တဲ့လမ်းအတိုင်းရေးဆွဲထားသလိုဖြစ်လာခဲ့ပါတယ်။သူကနိုင်ငံတွေကိုသိမ်းခဲ့ပေမဲ့အမုန်းအာဃာကိုတော့မထားခဲ့ပါဘူး။1552ခုနှစ်မှာဘရင်နောင်မင်းတရားကြီးနန်းတက်ခဲ့ပါတယ်။အဲ့ဒီအချိန်မှာနိုင်ငံအတွင်းပုန်ကန်မှုတွေများနေခဲ့ပေမဲ့သူ့ရဲ့စစ်ရေးနဲ့အုပ်ချုပ်ရေးစွမ်းရည်ကြောင့်အားလုံးကိုပြန်လည်ထိန်းချုပ်နိုင်ခဲ့ပါတယ်။သူဟာအရှေ့တောင်အာရှသမိုင်းထဲမှာအင်ပါယာအကြီးဆုံးတစ်ခုကိုတည်ထောင်နိုင်ခဲ့တဲ့ဘုရင်ပါ။အဝါပကံဟန်တာဝတီကိုစီးလုံးစေခဲ့ပြီးရှမ်းပြည်နယ်တွေကိုထိန်းချုပ်ခဲ့ပါတယ်။အယုဒ္ဓယကိုပါသိမ်းပိုက်နိုင်ခဲ့တယ်လို့လာအိုနဲ့မဏိပူရအထိအာဏာတက်ရောက်မှုချဲ့ထွင်နိုင်ခဲ့ပါတယ်။ဒါကြောင့်သူကိုစစ်အင်ပါယာတည်ထောင်သူလို့သမိုင်းပညာရှင်တွေကခေါ်ကြတာပါ။သူဟာစစ်ရေးတာမကအုပ်ချုပ်ရေးမှာလည်းအရန်ထူးချွန်ခဲ့ပါတယ်။ဥပဒေနဲ့အခွန်စနစ်တွေကိုပြုပြင်တိုးတက်စေခဲ့လို့နိုင်ငံအတွင်းတည်ငြိမ်မှုတွေရလာခဲ့ပါတယ်။ဒါအပြင်ထေရဝါဒဗုဒ္ဓဘာသာကိုအထူးအားပေးခဲ့ပြီးဖျားเจ้าစေတီပထိုးတွေတည်ဆောက်ခဲ့ပါတယ်။1582ခုနှစ်မှာဘရင်နောင်မင်းတရားကြီးကွယ်လွန်ခဲ့